အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ခင်မုံကိုတစ်ချက်မှလက်မကြည့်ပဲပွဲထဲမှာရုပ်ပေါက်လုံးလုံးဝေဖန်ခံနေရတဲ့ပူဇော်ပြုခွင့်ရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရေမနေ့ကကျင်းပခဲ့တဲ့အကယ်ဒမီစုပေးပွဲကိုအနီအောင်ဖက်ရှင်လေးနဲ့တက်ရောက်လာပေမဲ့လေခင်မုန်းတဲ့ကိုအနောက်မှာပြစ်ထားပြီးတစ်ချက်မှပင်လှည့်မကြည့်ခဲ့တဲ့ဗီဒီယိုတစ်ခုကြောင့်ပရိသတ်တရဲ့ဝေဖန်မှုကိုအကြီးအကျယ်ခံနေရတာကိုတွေ့ရပါတယ်ဗီဒီယိုထဲမှာတော့သူမကဝင်လာခြင်းနဲ့ကခင်မုန်းတဲ့ကိုအနောက်မှာခြံထားပြီးတစ်ချက်မှလှည့်မကြည့်ပဲနေတဲ့ပုံကြောင့်ရုပ်ပေါက်လုံးနေတယ်လို့ပြောလာတာကိုတွေ့ရတာပေါ့ခင်ဗျာပရိသတ်တွေကလည်းကိုယ့်ရဲ့ခင်မုန်းကိုမလေးမစားပဲဝေဖန်နေတာတွေ့ရပါတယ်။ကဲအားပေးကြတဲ့ပရိသတ်ကြီးရေမိခင်စိတ်ကြိုက်တဲ့ယောက်ျားကိုယူခဲ့လို့အဲ့ဒီလိုပုံစံပေါက်နေတာလားဆိုတော့သူမကိုယ်တိုင်ပဲသိမယ်လို့ထင်ပါတယ်ခင်ဗျာ။အကယ်မီပွဲပွဲမှာရုပ်ပေါက်လုံးနဲ့သူမအတွက်ဝေဖန်မှတ်ချက်လေးတွေပြောခဲ့ကြပါဦးခင်ဗျာ။